anime voice impression တကယ်လုပ်တတ်ချင်တာလားတကယ်လုပ်တတ်ချင်တယ်ဆိုရင်တော့ဒီဗီဒီယိုအဆုံးထိကြည့်သွားလိုက်တော့နော်အခုတလောပေါ့နော်ကျွန်တော်ရဲ့ DM မှာဆိုပြီးတော့မေးထားကြတဲ့သူတွေရှိရပေါ့နော်ဆိုတော့အဲ့လူတွေအတွက်ကျွန်တော်ဒီနေ့ဘယ်လိုလုပ်ရမလဲဆိုတာကိုအစနဲ့အဆုံးထိအကုန်လုံးပြောပြပေးမယ်ရှင်မဆွဲပဲနဲ့ let's go ပထမဆုံးအနေနဲ့ပြောမယ်ဆိုတော့ဒါကအရန်တော့ရိုးရှင်းတယ်ဘာမှအများကြီးလည်းလုပ်စရာမလိုအဓိကတေချာလေးလေ့ကျင့်မယ်ဆိုရင်ဒါကလူတိုင်းကိုလုံနိုင်တဲ့အရာပေါ့နော်လူတိုင်းလုံနိုင်တဲ့အရာတစ်ခုပေါ့နော်အဲ့တော့အရင်ခက်ခဲလာလို့မင်းမခက်ခဲဘူးအဓိကဘာလဲလေ့ကျင့်ရသွားလိုက်မယ်ဒါပဲဆိုတော့အဲ့လောက်ကြီးရိုးရှင်းနေရလားဆိုတော့လည်းမဟုတ်ပြန်ဘူးအဲ့တော့ကျွန်တော်ကဒီကြားထဲကအမြင်လေးတွေကိုကျွန်တော်ဆွဲထုတ်ပြီးတော့ပြောပြပေးမယ်ဒီနေ့ခဏလေးမိုးရွာလာပြီကြားရတယ်မလားအဆင်ပြေပါပါအတန်ကတော့ထားပါကိုကဒီ anime နဲ့ပတ်သက်တဲ့အခန်းကဏ္ဍတွေကိုပေါ့နော်အတန်နဲ့ပတ်သက်တဲ့အခန်းကဏ္ဍတွေကိုစပြီးတော့လုပ်တော့မယ်ဆိုရင်ကျွန်တော်အထင်ကတော့လေအဲ့လိုမျိုးအနည်းဆုံး anime 3ကားတောင်4ကားတော့ကြည့်ထားတဲ့တယ်လို့တော့ကျွန်တော်ထင်တယ်တချို့တွေကဘာလို့လဲဆိုပြီးတော့မေးကြလိုက်မယ်ဘာလို့လဲဆိုတော့ဒီ anime ကိုကျွန်တော်တို့တွေများများကြည့်ထားမှဒီ anime တွေက character တွေပြီးတော့ဒီဇာတ်ကြောင်းလေးတွေပေါ့နော်ဒါမှမဟုတ်ထားပါအဓိကကတော့ဒီ character တွေကိုများသိထားလေဒီ voice impression တွေကလောက်ရတာပို့ပြီးတော့အသုံးဝင်ပြီးတော့အချိုးကျတယ်လို့ကျွန်တော်အနေနဲ့ယူဆတယ်voice actor တွေအကြောင်းမှာသိထားရင်တော့ပို့ပြီးတော့ကောင်းတယ်ပို့ပြီးတော့လောက်ရတာအဆင်ပြေတယ်အသုံးဝင်တယ်ဆိုတော့ဒါကတော့ပထမဆုံးတစ်ချက်ပေါ့နော်အဲ့ဒါဆိုကျွန်တော်ဒုတိယအချက်ကိုဆက်သွားမယ်ကျွန်တော်တို့ကပေါ့နော်ဒီ anime နဲ့ပတ်သက်တဲ့ဒီ voice impression တွေ voice acting တွေလုပ်တဲ့အခါမှာကိုယ့်ရဲ့မိခင်ဘာသာစကားမဟုတ်အဲ့တော့ကျွန်တော်တို့မမှတ်မိဘူးကျွန်တော်ကလည်းမမှတ်မိဘူးအဲ့ဒါကြောင့်မလို့ beginner တွေအနေနဲ့ဆိုပို့ဆိုရင်ဒါကြောင့်ကျွန်တော်တို့တွေကဘာလုပ်တင်လဲဆိုတော့ဂျပန်စာရဲ့ rumor ကြီးကိုကျွန်တော်တို့တွေချရေးတင်တယ်တချို့ကပြောကြအဲ့ကြကျွန်တော်တို့ချရေးမှာလဲကျွန်တော်ဂျပန်စာမတက်ဘူးလေမလို့လုံးဝမလို့ဂျပန်စာတက်ဖို့မလို့အဓိကကျွန်တော်တို့နားထဲမှာကြားတဲ့ဟာကိုကျွန်တော်တို့အနည်းဆုံးတေချာနားထောင်ပြီးတော့စောက်ဖို့မချရေးလိုက်အဲ့တော့ချရေးပြီးရောလားမရေးရတဲ့အခုရေးလိုက်တော်ရေးလိုက်ဆိုရေးပြီးရောမလားရေးပြီးရောဆိုတော့ကျွန်တော်စပြောမယ်ဆိုတော့ကျွန်တော်ရေးပြီးရောဆိုရင်လည်းဒီတိုင်းထားလို့မရအဲ့စာကြောင်းကြီးကိုဒီစာကြောင်းတွေမှာအဲ့လိုမျိုးအဖြော့အဖြတ်တောက်တွေအများကြီးရှိတယ်ဂျပန်စာမှာလည်းရှိတယ်မြန်မာစာမှာလည်းရှိတယ်ဘေးဘာသာစကားမှာပဲဖြစ်ရှိတယ်ဆိုတော့ပြောတဲ့အခါမှာကိုယ့်ရဲ့တင်ကြတာလေးနဲ့ကိုပေါ့နော်ဒီညာလေးကမြင့်သွားတယ်ဒီညာလေးကနှိမ့်သွားတယ်ဒီညာလေးကဖိပြောမယ်ဒီညာလေးကဖော့ပြောမယ်ဆိုတာလေးတွေကိုကျွန်တော်တို့ note လေးမှတ်ထားလိုက်အဲ့ဆိုရင်ပို့ပြီးတော့လွယ်တယ်နောက်ပြန်ကြည့်တဲ့အခါမှာလည်းဒါဒီလိုလေးပြောမှာပဲဆိုပြီးတော့ကျွန်တော်တို့တွေမှတ်မိနေတယ်အဲ့ဒါကိုကျွန်တော်တို့သိချာပြောနိုင်သွားပြီဆိုရင်ကျွန်တော်တို့က accent ဆိုတဲ့အပိုင်းကိုပြီးသွားပြီအောင်မြင်သွားပြီဆိုတော့ကျွန်တော်ပြောသလိုပဲ anime ကြည့်မယ် rumor ကြီးတွေချရေးမယ်ဆိုတော့ပြီးသွားပြီဆိုရင်တကယ်လေ့ကျင့်တဲ့အခန်းကဏ္ဍကိုရောက်သွားပြီပေါ့နော်အခုကတတိယချက်ပေါ့နော်ဒီအတန်လေးလို့ရှင်တယ်ဘယ်လိုလုပ်ရမလဲတချို့ကြောက်လဲကျွန်တော်တို့အတန်လေးလေ့ကျင့်နေတယ်ဒါပေမဲ့အဆင်မပြေဘူးဘယ်လိုလုပ်ရမလဲဆိုပြီးတော့ဒီမျိုးလာမေးထားကြရပေါ့နော်ဆိုတော့ကျွန်တော်အနေနဲ့ကတော့ကျွန်တော်သုံးခဲ့တဲ့ technique တွေကိုပဲကျွန်တော်ပြောပြပေးမယ်ပေါ့နော်တော့ကျွန်တော်အနေနဲ့သုံးခဲ့တာကတော့ဒီ recording method နဲ့ဒီ lip sync ပေါ့နော်အဲ့ method တစ်ခုကျွန်တော်သုံးခဲ့တယ်ဆိုတော့အဲ့နှစ်ခုကဘာတွေကွာခြားသွားလဲဆိုတော့အဲ့နှစ်ခုကဘာတွေကွာခြားလဲဆိုတော့ခင်ဗျားနဲ့တူမလို့ပါပဲစဗီဒီယိုပြန်သွားမယ်အခြေခံသဘောတရားတွေကတော့အတူတူပဲပေါ့နော်ဆိုတော့ဒါပေမဲ့လိုမျိုးကွာခြားသွားတာလေးနည်းနည်းလေးရရှိတယ်ဆိုတော့ကျွန်တော် recording method ကဘာလဲဆိုတော့ကျွန်တော်တို့ပထမအဆုံးအနေနဲ့ကျွန်တော်တို့ပြောချင်တဲ့ character ရဲ့ voice line တစ်ခုခုကိုရှာမယ်ပြီးတော့တဲ့အခါကျရင်ကျွန်တော်တို့ဒီ phone ထဲမှာရှိတဲ့ recording app တစ်ခုခုကနေပြီးတော့ကျွန်တော်တို့အတန်သွင်းမယ်ထက်ခါအဲ့လိုမျိုးဒီ phone ထဲမှာပေါ့နော် record လုပ်ပြီးတော့ပြောမယ်ဆိုရင်တော့မတူမချင်း record လုပ်မယ်နားထောင်မယ်မတူသေးဘူးလားပြန်ပြောမယ်အဲ့ပုံစံနဲ့ပဲသွားမယ်ဒါ recording method နောက်တစ်ခုကကျတော့ lip sync ပေါ့နော် lip sync ကကျတော့ကျွန်တော်သိတဲ့အတိုင်းပဲနာမည်က lip sync လေအဲ့တော့ဒီမူရင်း character ပြောထားတဲ့ဟာကိုကျွန်တော်တို့အနောက်ကနေပြီးတော့ share လုပ်ပြီးတော့အနောက်ကနေလိုက်ပြောမှာသိမလားအရှိမပြောရတဲ့အတိုင်းနောက်ကနေတစ်ထက်တယ် loop လုပ်ပြီးတော့အဲ့လိုမျိုးလိုက်ပြောမယ်ကိုခန်းစားချက်မကောင်းမချင်းလိုက်ပြောမယ်အဲ့ဒါကြတော့ lip sync method အဲ့ဒီနှစ်ခုတွေကကိုအဆင်ပြေတဲ့တစ်ခုကိုပေါ့နော်ဒါတေချာလေးနဲ့အဲ့လိုမျိုးအမြဲတမ်းလေ့ကျင့်သွားမယ်ဆိုရင်တေချာဘောက်ကိုဒါကရမယ်အရာပေါ့နော်
ဆိုတော့အလုံးမရဘူးလို့ကျွန်တော်လာမပြောနဲ့အောက်မထားလို့မရဟုတ်ပြီကျွန်တော်တို့ကဒီအချက်3ချက်လုံးလည်းကြော်ဖြတ်ပြီးသွားပြီဆိုတဲ့အခါကျရင် ကျွန်တော်တို့အတန်းတက်ဘယ်လိုလုပ်ရမှာလဲ ဆိုပြီးတော့ပြောကြတယ်သူတို့ရကြတော့လဲ ဟာကျွန်တော်ဒီကြိုက်တာလုပ်နေရကြာပြီကျွန်တော်လေးစင်နေရကြာပြီဒါပေမဲ့အတန်းကမတူလာဘူးလို့လုပ်ရမလဲပြောပြအောင် ဆိုပြီးတော့မေးလာကြတယ် Yeah don't worry guy Yeah I'm here Yeah အတန်တုဆိုတာတကယ်တမ်းကျတော့စိတ်လေစားခြင်းတစ်မျိုးပဲဟုတ်တယ်အတန်တုဆိုတာစိတ်လေစားတာပြောရရင်တစ်ဖက်လူရဲ့စိတ်ထဲမှာတစ်ဖက်လူကထားပါတော့ဒီ character နဲ့ပတ်သက်ပြီးတော့အရန်ဆွဲလန်းနေတယ်ဒီ character ကိုအမြဲတမ်းကြည့်ပြနေတယ်ဒါမှမဟုတ်ဒီ character ရဲ့ voice line တွေကိုအမြဲနားထောင်ပြနေတယ်ဆိုတဲ့အခါမျိုးမှာတစ်ဖက်လူရဲ့စိတ်ထဲမှာဒီ character နဲ့ပတ်သက်တဲ့ voice line တွေနားထဲမှာနားရည်ဝါနေအဲ့လိုအချိန်မျိုးမှာကိုကဒီ character ရဲ့အတန်နဲ့နီးစပ်အောင်လေးပဲပြောလိုက်တစ်ဖက်လူက ဟာရန်တူတာပဲရန်တူတာပဲဟာမိုင်းလိုက်တာ ဆိုပြီးတော့ထင်သွားလိုက်မယ်အဲ့ဒါပြောမယ်ဆိုရင်စိတ်ကလေးစားတာပဲတကယ်ရောတူနေရလားဆိုရင်မတူဘူးအဲ့လိုပြောတော့တကယ်တူရဲ့လူတွေလည်းရှိပါတယ်တကယ်တူရဲ့လူတွေကြတော့ဘယ်လိုပြောမလဲကျွန်တော်ပင်ကိုတွေကဗျပင်ကိုအတန်ကအဲ့လိုမျိုးဒီ natural voice ကိုကတူနေကြတာမျိုးတွေရှိပါတယ်ဒါတော့တက်စီပါနော်အတန်တူဆိုတာကတော့ဗျကျွန်တော်တို့ဒီကိုပြောရှင်တဲ့ character ရဲ့အတန်နဲ့ကိုအတန်နဲ့ကကိုက်ညီမှုရှိလားဆိုတော့အရင်ဆုံးလေ့လာပေါ့နော်ဥပမာကျွန်တော်ကတော့ voice မှာကျွန်တော်အနေနဲ့ကအတန်မှာ normal deep ရယ် soft ရယ်ဆိုပြီးတော့၃မျိုးခွဲထားတယ်ကျွန်တော်ဆိုရင်တော့ normal ပေါ့နော်ကျွန်တော်က normal အတန်ဖြစ်တဲ့အတွက်ကြောင့်မလို့soft ကိုဆင်းမယ်ဆိုရင် yeah it's okay ဒါပေမဲ့ deep လုပ်မယ်ဆိုရင်ကျွန်တော်ကအတိုင်းအတာရှိတယ်ကျွန်တော်မလုပ်နိုင်တဲ့ deep တွေရှိတယ်ဥပမာဆိုရင်ကျွန်တော်ပြောပြမယ်ကျွန်တော်အနေနဲ့ဒီ Zoro တို့ Sukuna တို့အဲ့လိုမျိုး character တွေလုပ်မယ်ဆိုရင်မရဘူးလားဆိုရင်ရတယ်ဒါပေမဲ့ရည်ရှိမကောင်းခက်ခဲတယ်ကျွန်တော်အစမ်းပြောပြမယ်အခုကျွန်တော်အတန်နဲ့ပဲဒါ Zoro တို့ Sukuna တို့ပြောကြည့်မယ်နော်အရင်ဆုံး俺の魂に触れるか共に腹の底から小僧を笑ったなかった一度は許す二度はない盆は決まえろ知れ者がYeah that's my level ပြောမယ်ဆိုရင်ဒါကျွန်တော်ရဲ့ vocal range ပေါ့နော်祭り話が聞こえてきたんだ出てきたအဲ့ဒါကိုကျွန်တော်ကမရမကအတင်းကြီးနဲ့ Zoro တို့ Sukuna တို့အဲ့လိုမျိုးအတန်ကြီးတွေကျွန်တော်လုပ်ကြည့်မယ်ガキども殺しに行くぞついてこいこれより司法一丁の人間全員俺がよしと言うまで動くの減するキングを破ればもちろん殺すキュトルアシラバッケン武者の戯れမရရကားလေပြတ်လားကျွန်တော်အနေနဲ့ရန်ခက်ခဲ့တယ်ကျွန်တော်လာဒီအတန်တွေကိုနောက်9နှစ်လောက်ပေါ့နော်ဆက်လို့တော့မယ်ဆိုရင်ကျွန်တော်လေချောင်းကြီးကလုံးဝဖောင်းဆိုပောက်ခွဲထောက်ရလိမ့်မယ်အဲ့ဒါကြောင့်ဒီအတန်တူးလို့မယ်ဆိုရင် character ရွေးတာဒါမှမဟုတ်ကိုယ့်ရဲ့အတန် level နဲ့အဆင်ပြေတဲ့ character ကိုရွေးချယ်တာအရန်ကိုအရေးပါတယ်ဒီလိုခင်ဗျားရဲ့အတန်အရန်ကို soft ဖြစ်နေပျော့နေဆိုရင်ခင်ဗျားအဲ့တော့ deep character ကြီးတွေအရန်လှုပ်ရှင်တယ်အရန်ပြောရှင်တယ်အရန်နေလေ့ကျင့်တယ်ဒါပေမဲ့ခင်ဗျားတဲ့အဲ့ဒါအပူပဲလှုပ်လေလှုပ်ချလှုပ်ဘယ်ချင်းလေးလှုပ်နေမှာလှုပ်ပါနော်ကိုယ့်ရဲ့ voice line နဲ့အဆင်ပြေတဲ့ character ကိုတေချာရွေးချယ်တဲ့ဒါပါပဲဆိုတော့ကအတန်တုဆိုတော့အဲ့ဒါပဲကိုယ့်ရဲ့ voice line နဲ့အနည်းဆုံး character ကိုပြုလုပ်တာအတန်တုပဲကျွန်တော်ကာကြီးခါဝေးရေးသလိုပဲငယ်တဲ့ကျွန်တော်တို့တမ်းပြီးတော့ရေးတတ်လားမရေးတတ်ဘူးအဲ့တော့ကျွန်တော်လေ့ကျင့်တယ်နဲ့ကျွန်တော်တို့ရေးတတ်လာတယ်အတန်တုဆိုကလည်းအဲ့လိုပဲမလုပ်တော့ဘူးမလားပြောကြည့်ပြောနေပြောပါများရင်ရသွားလိုက်ပဲအဲ့ဒါကြောင့်ကျွန်တော်ကအတန်တုကလူတိုင်းလုပ်လို့ရတဲ့အရာတစ်ခုပါဆိုပြီးတော့ပြောနေရပါတော့ဆိုတော့အခုကကျွန်တော်လည်းအချက်တွေတော်တော်များများကိုပြောတာစုံသွားပြီဆိုတော့ voice impression ပဲဖြစ်ဖြစ် voice setting ပဲဖြစ်ဖြစ်လုပ်ရှင်တဲ့သူကအချိန်ဆွဲမနေနဲ့တော့သွားအခုပဲသွားလုပ်လိုက်တော့ဆိုတော့ကျွန်တော်ပြောတဲ့အချက်တွေကအသုံးဝင်နေဆိုရင်ဗီဒီယိုကို like share လေးလုပ်ရလိုက်ဆိုတော့ခမရတယောက်တည်းမဟုတ်ဘဲနဲ့ခမရရဲ့ပတ်ဝန်းကျင်မှာရှိတဲ့ခမရရဲ့တငယ်ချင်းတွေညီကိုမောင်နှမတွေပါ voice setting ကိုကောင်းလုပ်တတ်ချင်တယ်ဆိုရင်ဒီဗီဒီယိုဒါထိုးပြလိုက်ဒီနေ့ကတော့ဒီလောက်ပါပဲOscar Samaranchi